ထထရဒီမိုကရေစီကိုတွားမယ်ဆိုပါကနိုင်ငံရေးပါတီတွေနဲ့ပြည်ပအဖွဲ့အစည်းတွေတွဲဆုံခြင်းကိုမကန့်တတ်တဲ့ကြောင့်ရခိုင်ဥဆောင်ပါတီ AFP ဥက္ကဋ္ဌဒေါက်တာအေးမောင်က CNN ကိုပြောပါတယ်နိုင်ငံရေးပါတီတွေဟာအစိုးရလုပ်ငန်းတွေကိုဆောင်ရွက်မဲ့အဖွဲ့အစည်းဖြစ်ကြောင်းငွေကြေးဆိုင်ရာကိစ္စတွေကိုဥပဒေပြဋ္ဌာန်းထားပါကလုံလောက်မည်ဖြစ်ကြောင်း၎င်းကပြောပါတယ်နိုင်ငံတကာတန်တမာဆက်သွယ်မှုဆိုတဲ့ဥစ္စာကိုလည်းပဲနားဆင်နော်အလေ့ကျင့်နေလို့ရတာပေါ့ဘာလို့လဲနိုင်ငံရေးပါတီများကိုအစိုးရဆက်ဆက်ကလည်းပဲနောက်အစိုးရလုပ်ငန်းကိုဆောင်ရွက်မယ်ပါတီများလို့ပဲအလေးနဲ့အတိမတ်ပြုရတာ哦အဲ့တော့ခုကလေးကနိုင်ငံရေးပါတီများကလည်းပဲအလေးကျင့်လို့လေတန်တမာနဲ့တွေ့တာပြုတာမိမိရဲ့နိုင်ငံရေးအမြင်သူ့ရဲ့နိုင်ငံရေးအမြင်တော့မြန်မာနိုင်ငံအပေါ်မှာသူတို့ရဲ့စေရနာသူတို့ရဲ့ကုဏလို့ပါခုံးမယ်ကစေရနာရှိရင်ဝေဒနာလေးပေးနိုင်တာ哦သူတို့ဘက်ကတုံ့တမှုစသဖြင့်ပေါ့ဗျာကောင်းခြင်းဆိုခြင်းကိုနိုင်ငံရေးပါတီများဘက်ကလေလေ့လာဖို့ပတ်တာပေါ့ဆောင်ရမ်းဆောင်ရမ်းပေါ့ဗျာအဲ့ဒါကြောင့်ဒီမိုကရေစီပါတီစုံဒီမိုကရေစီကိုတွားမယ်ဖက်ဒရယ်ဒီမိုကရေစီကိုတွားမယ်ဆိုရင်နိုင်ငံရေးပါတီများနဲ့ပြည်ပတတ်တမာများပြည်ပအခွင့်အရေးများတွဲဆုံခြင်းဆွေးနွေးခြင်းဖလေခြင်းကိုမကန့်တတ်အပ်ဘူးဗျာမကန့်တတ်သင့်ဘူးတခုခုနပြောသလိုပေါ့ငွေရေးကြေးနဲ့ကြိုးကင်မှုလို့ပေါ့ဗျာလက်သက်မွေးမှုတွေမရှိအောင်လို့ပြင်ဥပဒေရပြဋ္ဌာန်းထားလော့စ်ရီလုံလောက်ပါတယ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင် UEC ကနိုင်ငံရေးပါတီတွေအနေဖြင့်နိုင်ငံခြားအတိုင်းပြည်တခုခုရဲ့အဖွဲ့အစည်းဒါမှမဟုတ်လူပုဂ္ဂိုလ်နဲ့တွဲဆုံရရှိပါက UEC ကိုကြိုတင်တင်ပြပြီးခွင့်ပြုချက်ရမှတာတွဲဆုံဖို့ခွင့်ပြုချက်မရှိဘဲနိုင်ငံခြားအဖွဲ့အစည်းတခုခုဒါမှမဟုတ်ပုဂ္ဂိုလ်တူဦးနဲ့တွဲဆုံခြင်းဟာအပိုင်၅ပါဥပဒေပြဋ္ဌာန်းချက်နဲ့ညီဆွနိုင်ကြောင်းနိုင်ငံရေးပါတီတွေကိုဩဂတ်၁၇ရက်နေ့စဖြင့်ပေးပို့တဲ့စာမှာဖော်ပြထားပါတယ်အဆိုပါကန့်တတ်ချက်ကိုနှစ်ဖက်ကြည်ပြီးလှုပ်ဆောင်တင်ကြောင်းကရင်မျိုးသားဒီမိုကရက်တစ်ပါတီဥက္ကဋ္ဌမန်းအောင်ပြည်စုက CNN ကိုပြောပါတယ်ဒါတော့ဟိုနှစ်ဖက်ကြည်ပြီးတော့သုံးသမှာပေါ့ဗျာဒါကိုကဒီဘက်မှာဥမာလွတ်လပ်တဲ့အဖွဲ့အစည်းကိုဒါပြည်သူတရားအနေနဲ့အရပ်ဘက်အနေနဲ့ဝန်ရင်ကြည့်မယ်ဒါပေမဲ့ကိုကအစိုးရဖြစ်နေမယ်ဆိုရင်ဒီဘက်ဖြစ်နေမယ်ဆိုရင်တော့ဘလို့ဖြစ်မလဲပေါ့လေအဲဒီပိုင်းမျိုးတော့နှစ်ဖက်မျှပြီးတော့ဟိုတွေးကြည့်ဖို့တော့လူတယ်လို့ကျွန်တော်ကတော့အဲ့ဒါကတော့နည်းလေးပြောခြင်းတယ်အဲသူတို့ဘက်ကဘာခက်ခဲရှိလဲဘာတွေအဟိုဟာပေါ့ပြဿနာရှိနေတယ်လေပေါ့တော့ကျွန်တော်တို့ကလည်းအကျွန်တော်တို့ဟိုတွေးခြင်းပြုခြင်းနဲ့ဘာအကြောင်းရလဲဘာချင်းနေလဲပေါ့ဒီအဲ့ဒါနည်းနည်းနှစ်ဖက်မျှပြီးတော့သုံးသပ်ပြီးမှဒီဟာကိုပြောလို့ရမှတင်တယ်နာဆာကအနေဖြင့်ယခုကဲ့သို့နိုင်ငံရေးစစ်ရေးတန်တမာရေးအကြတဲ့ကာလကိုရင်ဆိုင်နေရချိန်မှာနိုင်ငံရေးပါတီတွေရဲ့ကန္တာကိုဖွင့်ပေးရန်လိုအပ်ကြောင်းဒေါက်တာအေးမောင်ကပြောပါတယ် UEC ကမှတ်ပုံတင်ခွင့်ပြုထားတဲ့နိုင်ငံရေးပါတီ90နှစ်ပါတီအနေနဲ့နိုင်ငံရေးအယူဝါဒအရဖြစ်ပေါ်လာတဲ့ပါတီ53ပါတီတိုင်းနာမျိုးနွယ်စုအလိုက်ဖြစ်လာတဲ့ပါတီ19ပါတီနဲ့ဒေတာအလိုက်ဖြစ်ပေါ်လာတဲ့ပါတီ30ရှိကြောင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်